သူ့ရဲ့လွန်းလွန်းလို့တချင်းနဲ့ရှုပ်ပြိုင်သွားတဲ့ Anonymous ကိုတဲပြောလိုက်တဲ့ရဲရင်အောင်ဆယ်စုနှစ်ကြာယခုအချိန်အထိအောင်မြင်မှုကိုထိန်းထားနိုင်တဲ့အဆိုတော်တွေကလက်ချိုးရည်လို့ရပါတယ်။အဲဒီမှာအဆိုတော်ကြီးရဲရင်အောင်လည်းပါပါတယ်။အဆိုတော်ကြီးရဲရင်အောင်ကတော့မကြသေးခင်ကမှပုံမှန်မဟုတ်ခြင်းဆိုတဲ့အခွေထုတ်ထားပြီးအောက်ဘက်ထဲမှာပါသမျှတချင်းတွေကလည်းပေါက်ထားတာဖြစ်ပါတယ်။ရဲရင်အောင်ကတော့အချစ်ရေးမှာကံကောင်းသူဖြစ်ပြီးပိတ်ဆံတပြားမှမရှိတဲ့အချိန်မှာတော့ချစ်သူလေးကဖြစ်မထားပဲပါရမီဖြည့်ပေးတာဖြစ်ပါတယ်။ခုတခါမှတော့ရဲရင်အောင်ကသူ့တချင်းကိုတီဆိုပြီးပြိုင်ပွဲရှုပ်ပြိုင်သွားတဲ့ Anonymous ကိုအခုလိုပြောလာခဲ့ပါတယ်။ကျွန်တော်တချင်းကို Anonymous တီဆိုသွားတာကြီးဖြစ်တယ်။သူ့အတန်လေးနဲ့လိုက်ပါတယ်။ဂုံလဲဂုံယူမိပါတယ်။သူကအသက်16ပဲရှိသေးပေမဲ့အရေးချင်းတွေများကြီးပါဒီထက်မကကိုယ်ပိုင်သချင်းတွေလှုပ်စေခြင်းနဲ့အောင်မြင်မဲ့ကလေးပါဟုရဲရင်အောင်ကပြောလာခဲ့ပါ။အဲ Anonymous လို့ပြောရင်မူโจကလေးကအစတိနေပါပြီ။သူ့ရဲ့အောင်သွယ်တော်လက်မင်းကြီးသချင်းကိုမြမပြည်တပြည်လုံးရဲ့အိမ်တိုင်းမှာဖွင့်နေကြပါပြီ။သူဟာအသက်16နှစ်ပဲရှိပါသေးတယ်။ဒီအသက်အရွယ်လေးနဲ့ဒီလိုသချင်းတွေရေးဆက်နိုင်နေဆိုတာတာမန်အရေးချင်းမျိုးနဲ့တော့မရပါဘူး။သူကကိုရန်အထိပဲအတန်းပညာကိုတက်ရောက်ခွင့်ရပေမဲ့သူ့ရဲ့ကြီးမားလာတဲ့အရေးချင်းကိုအတိမတ်ပြုပေးတင်ပါတယ်။